အားလုံးပြောစီခြင်းနဲ့ကိုကိုယ်တိုင်လည်းပြောပြနေတတ်တယ်ဆိုတော့လေအဲ့ဒါကြောင့်တကယ်ချင်းနဲ့စကားပြောတဲ့ပုံစံအတိုင်းအခုနောက်ပိုင်းပို့ပြောပြတာပါဟုတ်ဖြူတီဘလော့ကဝင်းမင်းတန်းဟာအချင်းချင်းမှာပြန်လဲလုံမြောက်လာခဲ့ပြီးတလားကျော်ကြာမြင့်ခြင်းဂျီဇင်မာလာတုံးရဲ့နေ့မှာ Facebook လူမှုကွန်ရက်ကိုပြန်လဲအသုံးပြုလာခဲ့ပြီးဖြစ်ပါတယ်။ဒီတိုင်းမဲ့ဆက်နေသွားမှာပါ။တယောက်တည်းပဲပြည်ပြည်နဲ့ရောက်ပဲပြည်ပြည်ပေါ့နော်။ပရိသတ်တွေအားလုံးကိုလွမ်းနေခဲ့ပါတယ်လို့ဝင်းမင်းတန်းကဆက်လက်ပြောပြီးဝေးကွာနေတဲ့အချိန်တွင်အတူတူရှိနေပေလို့အတိုင်းမသိဝန်တာကြီးနူးရပါတယ်လို့ဖွင့်ရရေးသားခဲ့တာဖြစ်ပါတယ်။ တယောက်ချင်းစီကပို့တာတဲ့မြစ်တာတွေဟာသူမအတွက်ခွန်အားတွေပါလို့ဆိုတော့ဝင်းမင်းတန်းကမြစ်တာတွေကိုအားထားခံယူသလိုမြစ်တာတွေကိုလည်းအမြဲတုံ့ပြန်လျက်ပါလို့ပြောပါတယ်။ပရိသတ်တွေအားလုံးကိုလွမ်းနေခဲ့ပါတယ်လို့ဝင်းမင်းတန်းကဆက်လက်ပြောပြီးဝေးကွာနေတဲ့အချိန်အတွင်းအတူတူရှိနေပေလို့အတိုင်းမသိဝန်တာကြီးနူးရပါတယ်လို့ဖွင့်ရရေးသားခဲ့တာဖြစ်ပါတယ်။ ကိုဗီဒီယိုလေးကိုပဲကြည့်ပြီးတော့ဘယ်သူပဲဟိုပညာယူသည်ပဲဖြစ်စေကိုစီကနေပညာပဲပေါ့စတစ်ဘက်ကပဲယူယူနက်ဂတစ်ဘက်ကယူမယ်ဆိုလို့ရှင်တော့ငါဒီလိုမျိုးသူ့လိုမျိုးမဖြစ်အောင်လုပ်ရမယ်ဆိုတော့ဟိုရှောင်ကျင်စရာနမူနာတစ်ခုအနေနဲ့ပဲယူယူဟိုမှာတစ်ခုအနေနဲ့ပဲယူယူပါကိုယ့်ရဲ့ဒီဟိုပေ့ချ်မှာလာပြီးတော့ကိုယ့်ဒီ live လေး ကိုယ့်ရဲ့ပရိုဗိုင်းမှာလာပြီး live လေးအကြည့်တော့တကယ်တမ်းဒီအဓိကယူရချက်ကတော့အားလုံးပြောစေချင်တယ်ကိုကိုယ်တိုင်လည်းပြောပြနေတတ်တယ်ဆိုတော့လေအဲ့ဒါကြောင့်တကယ်ချင်းနဲ့စကားပြောတဲ့ပုံစံအတိုင်းအခုနောက်ပိုင်းပို့ပြောပြတာပါဟုတ်အရင်ချိန်ကဂလိုနေရှင်းဆိုတဲ့ခေါင်းစဉ်နဲ့အလားပါရေရာထိမ့်သိမ်းဆောင်ရှောက်မှုတွေကိုလူမှုကွန်ရက်ကနေဝေမျှခဲ့တဲ့ဝင်းမင်းတန်းဟာလက်ရှိချိန်မှ
ရှင်းဆက်လက်ခံဆောင်ရွက်မဲ့အမှုပညာလှုပ်ရှားမှုများမှာလဲဝင်းရံအားပေးကြဖို့ဆန္ဒပြုခဲ့ကြပါတယ်ဝင်းမင်းတန်းဟာ2029နှစ်ဧပြီလ6ရက်နေ့ကတောင်ကြီးမြို့မှာဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုဥပဒေပုံမှား950ကကြေအပါဝင်နောက်ထပ်ပုံမှားတစ်ချို့နဲ့တရားစွဲဆိုခံခဲ့ရတာဖြစ်ပါတယ် ตุ้มมาอนิเน่เสียบ้าง952เนี่ยอัจฉริยะขันไงยาปีเดียวนะ2029เนี่ยออกตุลา22ရက်นี้มาเปลี่ยนแปลงล้มหยอดลาเกิดาဖြစ်ပါတယ်ကိုယ့်ရဲ့ဘဝကိုယ်နေထိုင်မှုကိုယ့်ပုံစံကိုလှုပ်ချင်တာတော့တည်တဲ့အချိန်ကိုလှုပ်သွားမယ်ဒါပေမဲ့ဟိုအဲ့လိုမျိုးပြောလို့ တယောက်တည်းဒီကိုကောင်းဆန်တာမျိုးတော့မဟုတ်ဘူးဒါပေမဲ့လေကိုယ့်ရဲ့ရည်မှန်းချက်ကိုယ့်ရဲ့ရည်ရှိမှုတွေကလည်းဘာတစ်ခုမှလက်မခံနိုင်စရာမရှိတဲ့ရည်မှန်းချက်မျိုးဥပမာအောင်ကိုအေးစေးစေးနေခြင်းနဲ့အလုပ်ကြိုးစားမယ်ကိုယ့်ရဲ့အရှိမဘာတွေအလုပ်လုပ်မလဲဘယ်လိုလုပ်လို့မလဲဒီဟာပဲကိုယ့်ရဲ့ရည်မှန်းချက်လေအဲ့တော့ဒီရည်မှန်းချက်ကနောက်လူပဲနောက်လူတယောက်ပဲကိုယ့်စီရောက်လာကိုတ
လို့ပေါ့နော် Social influencer တဦးဖြစ်သူ beauty blogger ဝင်းမင်းတန်းဟာမိန်းကလေးပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုရရှိထားသူတဦးဖြစ်ပြီးသူမရဲ့အလားပါရေးရာနဲ့ပတ်သက်တဲ့အကြံပြုမှုတွေနဲ့မိန်းကလေးတွေအတွက်စိတ်ခွန်အားအကြံဉာဏ်ပေးမှုတွေကြောင့်လူမှုကွန်ရက်မှာနာမည်ကြီးလာခဲ့တာဖြစ်ပါတယ်နေစဉ်နေထိုင်မှုဘဝကိုရိုးရှင်းစွာဖြတ်သန်းလေးရှိသူဝင်းမင်းတန်းဟာပြည်ရင်းထုတ်ကုန်တွေနဲ့ပတ်သက်ပြီးတော့လဲကူညီပေးလေးရှိသူဖြစ်ပါတယ်ဝင်းမင်းတန်းဟာပြီးခဲ့တဲ့2019ခုနှစ်ကကျင်းပပြုလုပ်ခဲ့တဲ့ Myanmar Prize Award 2019ဆုပေးပွဲမှာ Best in Trend ဆုကိုရရှိခဲ့ပါတယ်ဒီလိုမျိုးကိုယ့်ရဲ့ရဲရဲဝင်းဝင်းနဲ့ကိုပြောစင်တာတွေကိုပြောခွင့်ရတဲ့ platform ပေါ်မှာလူတိုင်းအလကားပြောလို့ရတဲ့ platform ပေါ်မှာပြောရင်းပြောရင်းနဲ့ဒီလိုမျိုး Myanmar ဂုံဆောင်အာစုတစ်ခုကိုရလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့အရန်ကိုဝမ်းသာတယ်